ตัวเนี่ยก็บาลงมาตะหนิกโกตันชาวเต็งมองสิเดตัวเข้ามันทาละดิเป็นเลยเด้มาเปี่ยวซุ้งนี่เดกว่าโกสกี้อ่ะดิปอนเนาะตัวดีมาพลาสติกพอลูชั่นโหลเวดิโกสกี้อ่ะสรแล้วไนลอนเนี่ยลุกทาเดพลาสติกเนี่ยลุกทาเดสรโหตัวซวยตัวเป็ดสีนิดๆจาว้าดอกมาตัวโหไมโครพลาสติกผิดเดดาแม้ปูซูราตัวอจีไล่จีเดสรโหบู้ดิปลิ้นนี่เตเตเล่ผิดทาแท้ตัวอจาอีนี่เนี่ยတော့ တောက်လျှောက်ငါးကိုစက်ဖန်းနေတဲ့ဟိုကငါးဟိုစာဝတ်နေပျက်စီးတယ်ပေါ့နော်ဆိုအဲ့ဒါမြန်မာပြည်မှာရှိမှန်သိတယ်ဒါပေမဲ့ဘယ်လောက်ဆိုးတယ်ဆိုတာကိုနားလဲကျင်တော့ထိမ့်သိမ့်မှုဟိုဥတီထားတဲ့နေရာတွေကိုအဓိကထားပြီးတော့လိုက်ပြီးတော့ survey လုပ်တယ်ပေါ့နော်ဒီပါလငန်းပတ်ဝန်းကျင်ဆိုလဲ LMMA တရော့တရန်ကြီးဆိုလဲ LMMA လောက်ထားတဲ့နေရာလမ်းပြီးဆိုလဲမြန်မာပြည်မှာတခုတည်းသောရှိတဲ့ MPA ဟိုပြီးတော့တခြားဒိုက်ဆိုက်တွေကိုတည်တဲ့နေရာဆိုဒီပတ်ဝန်းကျင်တွေကိုလိုက်ပြီးတော့ဆာဗေးလုပ်တယ်ဆာဗေးလုပ်တာခုဒီ2019မှာနောက်ဆုံးဟွာက80ရာခိုင်နှုန်းကျော်ကျော်မှာအမတို့ပိုက်တွေကောက်ခဲ့ရတယ်ဒါတခြားနေရာတွေကဟိုတချို့နေရာတွေကဟိုအရန်ဟောင်းနေလို့အရန်ညှိနေလို့မကောက်တာတွေပါရှိရတယ်ဒါပေမဲ့အမအဲ့ပြန်ပြီးတော့တွက်ကြည့်လိုက်ကို survey လုပ်ခဲ့တဲ့စိုက်တွေအလုံးပေါင်းကြည့်လိုက်လို့ရှိရင်80ရာခိုင်နှုန်းကျော်တယ်အမတို့အမိုက်ကောက်ခဲ့တာအရန်ပြဿနာဖြစ်တာများတဲ့နေရာတွေအများကြီးတွေ့လာတယ်ဆိုတော့အဲ့လိုမျိုးနေရာဘယ်လိုမျိုးနေရာလဲဆိုတော့ကြောက်ဆောင်ပဲဖြစ်ဖြစ်ဟိုကျွန်းသေးသေးလေးပဲဖြစ်ဖြစ်တခြားနေရာနေမျောပြီးပါလာတာပဲဖြစ်ဖြစ်အဲ့နမှာကပ်ပြီးဖမ်းပြီးတော့ကြံခဲ့တာပဲဖြစ်ဖြစ်အဲ့လိုပိုက်တွေကြတ
တလွာထဲမကောက်သုံးလေးလွာရှိတယ်ဆိုဟိုအပြီးတော့ဆိုက်ကအမျိုးဆုံးဆိုအမားတို့အဲ့လိုမျိုးနေရာရောက်သွားပြီဆိုလို့ရှိရင်တော်တော်တန်ရုံဆိုရင်ဘယ်နာဘယ်နာမှာပိုက်စားတယ်ဘယ်နာမှာပိုက်စုံတယ်ဆာဗေးလို့ရင်လွာစတိုက်တာလေကုန်သွားတယ်ပိုက်စုံတဲ့နေရာမတွေ့သလောက်ပဲနိုင်သလောက်ဆယ်ကြရအကိုပဲကဒီဟိုဘောနော် February March တစ်ခေါက်အောက်တိုဘာနိုဝင်ဘာဒီဇင်ဘာတစ်ခေါက်ကအောင်2000ကီလို2000နီးပါ ကွာနိုင်ကိုစေတော်မှတော့ဒါဝိတ်ကတော့တိတ်တော့မရှိဘူးနော်လံပီကအသက်တာဆုံးပဲလငန်းဒီအဲလမန့်မေးအပြင်မှာအရန်ဆိုးတယ်အရန်ဆိုးတာကဟိုတနေ့ရတနေ့ရအမားတို့ကုန်းတဲ့အထိဟိုပိုက်ကုန်းတဲ့အထိကောက်ရမယ်ဆိုရင်လူအများကြီးနဲ့တန်ဆိုင်တစ်ခုတစ်ခုကိုလင်းကားရလောက်နေပြီးကောက်မှရမယ်ဟိုအဲ့လိုမျိုးနေရာလင်းကားရနေကားနေရအမားတို့တွေ့ခဲ့တယ်ပေါ့နော်ဆိုတော့တော်တော်ဆိုးတယ်ပေါ့တော်တော်ဆို
ဒီမှာဆိုတော့တမျိုးတမလန်ငန်းပတ်ဝန်းကျအရန်တန်ဖို့ရှိရပါဦးဒီဗာစီတီကြောဒီမှာလန်ပြီးတော့ဗာနေရှင်လိုက်နောက်မှဒီမှာငားတွေကအမျိုးနဲ့အများကြီးစုံနဲ့ခေါ်တော့လေဒါဗာစီတီအများကြီးရှိတယ်ပြီးတော့အရန်လည်းကောင်းနေတယ်တခြားမထိမ့်သိရင်နောက်ငားနှစ်လောက်ဆိုရင်ဒီဟာလည်းဟိုပျက်စီးနှုံးနဲ့ပြန်ပြီးတော့ဟိုပါပြန်ရှင်းတဲ့နှုံးနဲ့မမျှလို့ရှိရင်ဒါတွေကတော့ဘာမှကျန်တော့မှာမဟုတ်
ဥမာပထမတလွာတဲ့ဖုံးနဲ့ထားလိုက်တလွာတဲ့ဖုံးနဲ့ပိုက်ကနည်းနည်းဆိုးတယ်ဆိုရင်ဒါဖိုဘက်ဖီနီကိုဒီဘက်ဖီနီကိုကြောက်ဆောင်ညိနေပြီဆိုတော့ဒါတောက်လျှောက်ငါဖမ်းနေပြီ24နာရီလူလဲမစားရဘူးဘာမှမစားရအောင်တောက်လျှောက်ဒါငါတွေတောက်လျှောက်သေးနေတယ်အဲ့ဒါတမျိုးနောက်ဒါလေးနည်းနည်းဆွေးလာလို့လုံးဝပြီဆိုရင်လည်းခါရနဲ့ဆွဲမိုးရသည်ဖြစ်လို့လှိုင်းကြီးလို့ဆွဲတယ်ဆွဲပြီဆိုလည်းဒီကညိနေတဲ့ကြောက်ဆောင်နေခေါ်တော့အခေါ်တော့ hard ခေါ်တော့ဖြစ်ဖြစ် soft ခေါ်တော့ soft ခေါ်တော့ဆိုလည်းမြက်ကိုရိတ်တယ်လို့မျိုးအကုန်လုံးပြဲဆိုပါသွားပြီ hard ခေါ်တော့ဆိုလည်းဒီလိုမျိုးမှရှိတယ်ဟို style count နေပါတယ်ဆိုလည်းအကုန်ကျိုးပဲ့သွားပြီဒါတချို့ဟာတွေကဟိုပြန်ပေါက်တာမြန်တဲ့ဟာရှိတယ်တချို့ဟာတွေကြတော့နှစ်ရာချီပြီးမှသူတလက်မှနှစ်လက်မှလောက်ပေါက်တဲ့ဟာရှိတယ်ဆိုအဲ့လိုမျိုးဟာကြတော့ကိုကတန်ဖိုးဖြတ်လို့မရဘူးပေါ့နော်နောက်တစ်ခုကဒီလိုမျိုးဖြစ်နေပြီဆိုလို့ရှင်လေဒီပိုက်တွေပါတွေကညစ်ပတ်တဲ့အကောင်တွေကသေထားတယ်ဆိုဘက်တီးရီးယားတွေရှိလာတယ်ဒီဟာအပေါ်မှာဖုံးနေတယ်အမြဲတမ်းဒီလိုမျိုးဖြစ်နေတော့အမားတို့ဆိုတွေ့ရတယ် disease ဖြစ်တော့ရောဂါဖြစ်နေတဲ့ဟိုခေါ်ရော်တွေဖြစ်လာတယ်ဆိုဒီလိုမျိုးဖြစ်လာဆိုတစ်ဖက်ကဒီလိုရောဂါဆားဖြစ်လာဆိုနောက်တစ်ပြင်းတစ်ပြင်းနဲ့ဒီခေါ်ရော်တစ်ပြင်းလုံးကပိုက်မရှိလေဒီရောဂါကူးပြီးတော့သေဒါပေမဲ့နောက်တစ်ခုကပိုက်တရားတော်တော်များများတလှတယ်မကောက်တချို့နေရာရယ်ဆို၄၅လှလောက်ရှိတယ်ဒီလိုမျိုးများလာရင်ပိုက်တွေမျိုးစုံတယ်စုံတယ်ပြေးညှိတက်အပွားပါတက်ပြီးအဲဥစ္စာအဖုံမဖုံးသွားရင်ဆိုတော့အဲ့ဒါဆိုရင်ဒါသူနေအောင်ကြီးမရတော့နေအောင်ကြီးကခေါ်လို့ဆိုတာအသက်ရှိတာဒီ organism ညနေအောင်မရှိလို့ရှိရင်လည်းသူတို့ကသိလူတွေပေါ်ဆပြီးတော့စွန့်ပစ်တာရှိမယ်ရာသီဥတုမကောင်းလို့ရာသီဥတုမကောင်းလို့သူတို့လှိုင်းနေပါဝါပြီးတော့ဆုံးရှုံးတာရှိမယ်
ဟိုလည်းအဲ့ဒါပြီးရင်ဟိုသူတို့တေချာနေရာဒေသနားမလဲလို့ဒါမှမဟုတ်ဟိုလောဘကြီးလို့ပဲပြောရမယ်ဒီလိုဟိုကြောက်ဆောက်နေရှိရတဲ့အတင်းကပ်ပြီးတော့လှုပ်ပြီးတော့ညှိပြီးအဲ့လိုမျိုးရှိမယ်ပြေနောက်လေလေအမျိုးအစားချင်းမတူဘူးသူတို့ချင်းချင်းဟိုညှိကြပြီးတော့လေဟိုပိုက်တွေပျက်စီးပြီးတော့အလေကြီးကဖြတ်သွားတယ်လေအသေးလေးရဲ့ပိုက်တွေအကုန်ဟိုပါသွားတယ်အဲ့လိုမျိုးရှိတယ်ဆိုတော့ဒီဟာတွေအကုန်လုံးကလေနဲ့ပတ်သက်ပြီးဖြစ်တာတို့ဒီကြောက်ဆောင်နေတဲ့ပတ်နီးလို့ဖြစ်တာတို့ဆိုတာဒါကဟိုဒီ zoning တတ်မှတ်ထားပြီးတော့ဘယ်နေရာမှာပဲဗာလောက်ရမယ်ဘယ်နေရာမှာပဲဒီဒီဘလောက်ခွာပြီးနေရမယ်ဒီနားမှာဖိနေကောရှိတယ်လာမဖမ်းရအောင်အကုန်လုံးညှိတတ်တယ်ဒီနားမှာဒီလိုလှေအသေးရှိတယ်လှေကြီးနဲ့နေရာခွဲပြီးလောက်ရမယ်ဒါမျိုးတွေကဒါကြတော့ဒါလူလူလှုပ်လို့ရတယ်ဟာပေါ့နော်ပြီးတော့ပစ်ဟိုစွန့်ပစ်တဲ့ဟာလည်းဒါဒီပိုက်မှာမဟုတ်ဘူးဒါလှေတွေလည်းမမှမဟုတ်ဘူးဒီလိုမျိုးရွာတွေ community တွေမြို့တွေဒါအကုန်လုံးက waste management ကပြဿနာဒါမြန်မာပြည်တစ်ခုလုံးမယ်ဟိုကျွန်းနေရွာတွေမှာလို့အမိုက်ပုံးမဲ့လာလှူသွားပြီးတော့ဟိုဘာမှဆက်ပြီးမထောက်ပံ့တော့မရဘူးလေပေါ်မှာလည်းတကယ်ကြီးဟိုရေထဲမပြစ်ချပါနဲ့ဆိုရင်ဘယ်နှမှာသူတို့ထားမှာလဲဘလို့ပြန်စီစဉ်ပေးမှာလဲအဲ့လိုမျိုးတွေအကုန်လုံးကထောက်ပံ့မှာရမှာပေါ့နော်